အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မြဝေပေးခြင်းတဲ့လက္ခဏာဘူးတုဒ္ဒလေးကတော့မိန်နေတဲ့ငားယုံနဲ့တနင်္ဂနွေကြိုးခုံထူးခြားမျက်မှောက်ကျယ်ဝန်းပြီးအားကောင်းနေခြင်းတို့အကြောင်းပဲဖြစ်ပါတယ်ပထမဦးဆုံးကတော့မိန်နေတဲ့ငားယုံပဲဖြစ်ပါတယ်ငားယုံကမိန်သာမိန်နေပေမဲ့သူ့အတိုင်းအတာနဲ့သူပြည့်စုံစွာစံမြန်းရပါလိမ့်မယ်ရှိတဲ့နေရာပေါ်သာမူတည်တာပဲဖြစ်ပါတယ်ပုံမှန်ပြထားတာကတော့လက်ညှိုးနဲ့လက်ကလေးချားမှာပါနေပါတယ်သူကတာမန်လူတန်းစားကမွေးပါတယ်နဂတ်စားဖောက်တော့စိန်နဂတ်စားဝတ်ရတဲ့ကလေးပဲဖြစ်ပါတယ်ကြီးလာတော့လက်ဝတ်တစားအပြည့်စုံနဲ့ငွေအတွက်မပူမပင်နေရစားရပါတယ်မပူရဘူးလို့သာပြောတာပါအရန်ကြီးချမ်းသာတာတော့မဟုတ်ပါဘူးပညာရေးဘက်ကြည့်ရင်ရောက်တဲ့နေရဒူးချွန်ပါတယ်နောက်ပြီးညံလန်းနှစ်ထပ်ကငားယုတ်ဖြစ်နေပြန်ပါတယ်ဒါကတော့ပညာနဲ့လှုပ်ရှားရင်ဒူးချွန်မယ်အကျိုးပေးမယ်အကြံပေးအရာရှိနေရမျိုးအတွင်းရေးမှုမန်နေဂျာစသဖြင့်အကျိုးပေးမယ်ကြည့်ကြည့်တက်ချမ်းသာဖို့ကတော့လူတိုင်းမှာဒါပါယုံနဲ့မဖြစ်နိုင်ပါဘူးမပူပင်ရဘူးလို့သာယူဆရပါမယ်လက်ရဲ့အသားအယောင်ဂျိုးခုံအနေထားလမ်းကြောင်းတွေရဲ့အယောင်စင်ကျွန်းအပြက်လန်းကင်းမကင်းကိုလည်းကြည့်ရအောင်ပါပြည့်စုံနေရင်တော့ကြည့်ကြည့်တက်ချမ်းသာမယ်လို့ပြောလို့ရမှာပါပါနေရက်သားနဲ့စင်းရဲနေပါတဲ့ဆိုရင်တော့လိုအပ်ချက်ရှိနေလို့ပဲဖြစ်ပါတယ်လက္ခဏာကြည့်ရင်ဘက်စုံတောက်စုံကြည့်ပေးမှမှန်ကန်ပါလိမ့်မယ်နောက်တစ်ခုကတော့တနင်္ဂနွေကြိုးခုံဒူးချားမျက်မှောက်ကျယ်ဝန်းပြီးအားကောင်းနေခြင်းပဲဖြစ်ပါတယ်။ဒါကအခါများစွာမှာလူသိနေတဲ့လိုအပ်ချက်တစ်ခုဖြစ်နေပါတယ်။လူသားတယောက်ရဲ့ဘဝကံကြမ္မာအကောင်းဆိုးလွမ်းမိုးမှုအပိုင်းမှာမိခင်လမ်းမကြီးတွေကအလွန်အရေးကြီးသလိုအရန်လမ်းတွေကလည်းအရေးကြီးပါတယ်။အဲ့ဒါထက်လက်ဝါးပြင်အောက်ခံကြိုးခုံတွေရဲ့နှိပ်ကျခြင်းမျက်မှောက်ခြင်းကျယ်ဝန်းခြင်းကျင်းမြောင်းခြင်းစတဲ့အင်အားတွေကလည်းလက္ခဏာရှင်ရဲ့ဘဝတသက်တာကံကြမ္မာအကောင်းဆိုးတွေကိုအင်အားကြီးမားစွာနဲ့လွမ်းမှုချုပ်ကင်နေမှာပဲဖြစ်ပါတယ်။ပုံမှန်ပြထားတဲ့အတိုင်းလက်တကြွယ်လက်ချောင်းအောက်တနင်္ဂနွေဂျိုကုံကထူးခြားစွာမျက်မှောက်ကျယ်ဝန်းအားကောင်းနေပါတယ်။ဒါကကောင်းမြတ်တဲ့စိတ်နှလုံးသားဝိညာဉ်တည်သူဖြစ်စေမယ်။တသက်တာဘဝဘေးဥပတ်အန္တရာယ်ကင်းဝေးစေမယ်။ချစ်သူခင်သူပေါများလူသိများစံပွင့်စေမယ်။ငွေကြေးဥစ္စာတနာရှာဖွေရလွယ်ကူစေမယ်။ပိုင်ဆိုင်စေမယ်။မိမိယုံကြည်စူးစမ်းရာဘဝရည်မှန်းချက်တွေလွယ်ကူပြီးအောင်မြင်စေမယ်။ဘေးဥပတ်အန္တရာယ်ကင်းဝေးစေပြီးတော့ကျန်းမာအသက်ရှင်စင်ရဲကင်းတဲ့ကောင်းတဲ့ဘဝတစ်ခုကိုရရှိလာစေမှာဖြစ်ပါတယ်။မိတ်ဆွေများတို့လက္ခဏာဘူးတုဒ္ဒလေးနှစ်ခုကိုမျှဝေပေးလိုက်ပါတယ်။နားဆင်ပေးတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။အားလုံးလက္ခဏာဘူးတုဒ္ဒရရှိကြပါစေ။